ော်ကာလမှာသင်နဲ့ကျွန်တော်ကောင်းချီးရတာကျွန်တော်တို့အော်နိုင်လို့မဟုတ်ဘူးယေရှုရဲ့အသွေးတော်ကအော်ပေးလို့ဟာလေလုယာလောကမှာမဖြစ်တဲ့အရာတွေမဖြစ်နိုင်တဲ့အရာတွေကိုစိတ်သက်ချဖို့မဟုတ်ဘူးဒီဖျားကိုယုံဖို့ဖြစ်တယ်နောက်တစ်ချိန်ပြန်ပြီးမတည့်ရပါဖြောင်းမဲ့တော်သူက9ချိန်လဲတော်လဲထားလိုက်မေသင်ဒီနေရာကိုခေါ်လာဖျားဘီလီယံခေါ်ဝါဖို့ပြောတာမြင့်ဆုံးတကိုးတဲ့ကိုဖျားသင်ကိုခေါ်သွားမယ်တရားနေပြန်တဲ့ကတည်းက you shall be another person